ပြည်သူကိုယ်စားပြုဖိုင်တာတအုပ်ဖြစ်တဲ့ဖန်ရောင်းနဲ့လာမန်းနဲ့မှာထိုးတက်တော့မယ်အောင်လအန်ဆန်ပြည်သူများလည်းမင်္ဂလာပါဗျကျွန်တော်တို့ရဲ့ဆယ်လီညူးချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဗျဒီကနေ့ပြည်သူတို့အတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းအရာလေးကတော့တေကိုယ်စားပြုဖိုင်တာတအုပ်ဖြစ်တဲ့ဖန်ရောင်းနဲ့လာမန်းနဲ့မှာထိုးတက်တော့မယ်အောင်လအန်ဆန်ဆိုတဲ
ီးတော့အမေရိကန်နိုင်ငံသားခံယူထားပေမဲ့ပွဲစဉ်မှာမြန်မာကိုစားပြုအနေနဲ့ရှင်ပြန်ထိုးတက်လေရှိတယ်လို့ပြီးကြတဲ့ဂျပန်ဖိုက်တာယူရှင်းအိုကာမီနဲ့ပွဲစဉ်မှာလည်းပထမအချီမှာအနိုင်ထိုးတက်နိုင်ခဲ့တာကြောင့်မလို့ပရိသတ်အပိမှုကိုတခဲနဲ့ရရှိလိုက်ပြန်ပါတယ်အသက်39နှစ်ရှိနေပြီဖြစ်တဲ့အောင်လာကတော့လက်ရှိအချိန်ထိလဲကျိုးဝိုင်းမှာထိုးတက်ရတာကိုပျော်ရွှင်နေသေးပါအခုတခါမှဆိုရင်လေအောင်လာကလာမယ့်2023ခုနှစ်ဇန်နဝါရီလ13ရက်နေ့မှာတရုတ်ကိုစားပြုဖိုက်တာဖန်ရွန်နဲ့ထိုးတက်မဲ့အကြောင်းကိုကြေညာခဲ့ပြန်ပါတယ်။ဖန်ရွန်ကတော့1993ခုနှစ်မှာမွေးဖွားခဲ့တဲ့အသက်29နှစ်သားရှိသေးတဲ့ဖိုက်တာတဦးဖြစ်ပြီးတော့သူ့ရဲ့ပရိသတ်တွေကတော့သူ့ကိုခင်းကောင်ဝါရီယာလို့ခေါ်တွင်ကြတာပါ။တရုတ်လူမျိုးတစ်ယောက်ဖြစ်တဲ့ဖန်ရွန်ကတော့အရက်6ပြည်နဲ့ပေါင်ရင်200ရှိပြီးတော့မီဒယ်ဝေ့အပြင်လိုက်ဟဲဗီဝေ့အထိပါထိုးတက်ကစားနေသူတဦးပါဗျ။သူကတော့ယမန်နေ့ကအောင်လာနဲ့ရှင်ပြန်ထိုးတက်ကစားခဲ့တဲ့ဂျပန်ဖိုက်တာယူရှင်းအိုကာမီတက်လည်းပုံမတန်ဆွမ်းပြီးတော့အောင်လာအတွက်ခက်ခဲတဲ့ပြိုင်ဘက်တဦးလည်းဖြစ်လာနိုင်ပါလေဗျ။အောင်လာနဲ့ဖန်ရွန်တို့ကတော့2023ခုနှစ်ဇန်နဝါရီလ13ရက်နေ့ထိုင်းနိုင်ငံဘန်ကောက်မြို့မှာရှင်ပြန်ထိုးတက်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့ပရိသတ်တွေကရောအောင်လာအန်ဆန်ကိုအားပေးဖို့အဆင်သင့်ဖြစ်နေကြပြီလားဗျ။ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့ဒီလောက်ပါပဲဗျ။ပရိသတ်များလုံးရဲ့တာယာပွဲနေကလေးတွေကိုပိုင်းဆိုင်နိုင်ရပါလိမ့်ဗျ။